ဖြစ်တယ်လို့သူကအနာသိမ်းစားကလေးကဒီနေ့ချိန်ကြီးယုံကြည်ယူဆနေတဲ့အမှာသူ့ရဲ့ရွေးကောက်ပွဲဟာအကျိုးတရားမှုဘယ်လောက်ရှိနိုင်မလဲဆိုတာသိရှိဖို့အတွက်ရွေးကောက်ပွဲမှာပါဝင်မှုသူနဲ့တောက်လျှောက်ကျွန်တော်တို့သူ့တွဲရက်တီလာတဲ့နိုင်ငံရေးပါတီ၄ဦးကခေါင်းဆောင်တွေကိုခေါ်ပြီးတော့အခြေအနေနဲ့ပတ်သက်ပြီးလေ့လာဆုံးဖြတ်နေပါဆိုလိုချက်အချက်ကတော့ online ကိုနော်ကျွန်တော်တို့အရှာပြဖို့အတွက်ဘယ်နည်းနဲ့ဘယ်လိုဖြစ်နိုင်မလဲဆိုတဲ့ကိစ္စကိုတိုကရှာပွေးနေတယ်လို့ကျွန်တော်ကတော့နားလည်သဘောပေါက်ပါတယ်ခင်စစ်ကောင်စီထံမှမှတ်ပုတ်တင်ထားတဲ့နိုင်ငံရေးပါတီလေးခုကိုတရုတ်ကွန်မြူနတီပါတီရဲ့ဖိတ်ကြားချက်နဲ့အတူတပတ်အကြာတရုတ်ခီးစင်နဲ့ပတ်သက်ပြီးမြန်မာနိုင်ငံရေးလစ်လာသုံးသပ်သူဦးတန်းစိုးနိုင်ကသုံးသပ်ပြတာပါတရုတ်ကဖိတ်ကြားထားတဲ့နိုင်ငံရေးပါတီတွေကတော့အငြိမ်းစားစစ်ဘူချုပ်တွေဦးဆောင်တဲ့ပြည်တော်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ဦးကိုကိုဦးကောင်းဆောင်တဲ့ပြည်သူပါတီရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီနဲ့ဒေါက်တာအေးမောင်ဦးဆောင်တဲ့ရခိုင်ဦးဆောင်ပါတီ AFP တို့ဖြစ်ပါတယ်ဒီပါတီတွေရဲ့တရုတ်နိုင်ငံခရီးစဉ်ဟာဇူလိုင်လ20ရက်နေ့ကနေ28ရက်နေ့အထိ8ရက်ကြာခရီးစဉ်ဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ6ရက်နေ့ကလည်းစစ်ကောင်စီဒုတိယကောင်ဆောင်ဒုတိယဗိုလ်မှူးကြီးဆိုဝင်းကတရုတ်နိုင်ငံကိုသွားရောက်ခဲ့ပါသေးတယ်။ဒါအပြင်ဇွန်လကုန်မှာသမရဟောင်ဦးသိန်းစိတ်ကိုတရုတ်အစိုးရကဖိတ်ကြားတွေ့ဆုံခဲ့ပါသေးတယ်။ဒါနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတတင်းထုတ်ပြန်တာမျိုးတွေလည်းမရှိခဲ့ပါဘူး။တရုတ်တင်နမန်တွေကလည်းဒီရက်ပိုင်းမြန်မာအရေးနဲ့ပတ်သက်ပြီးခြေချင်းလှိမ့်နေတဲ့ဆိုတာကလည်းထင်ရှားပါသေးတယ်။ဒါဟာစစ်တပ်ရဲ့ကောင်းကင်ဖခင်ကြီးဖြစ်တဲ့တရုတ်အနေနဲ့မြန်မာအရေးနဲ့ပတ်သက်ပြီးဘလို့အပြောင်းအလဲတွေဖြစ်စေချင်လဲဆိုတာကစိတ်ဝင်စားဖို့ကောင်းပါတယ်ဒီတက်နာတွေအားလုံးကမြန်မာလိုက်မရှိမှဖြစ်တယ်မယ်ပြည်သူများလည်းအဲ့ဒီအရှင်တွေရောက်မှကျင်းတဲ့လက်ခံနဲ့အရှင်မျိုးရှိနေဒါဆွေးနွေးမယ်ဆိုရင်လည်းဒီလိုမြန်မာနိုင်ငံလူတွေမျိုးမပါဘူးလို့ရပေါ့အဲ့မှာဖြစ်မြောက်မဲ့အနေအထားရှိရဆိုတော့သဘောပေါက်လာတယ်ဒါကြောင့်လည်းပဲတစ်ဖက်ကလည်းရှေ့မျိုးဆက်ရှိတဲ့တမန်အုပ်သိမ်းစိန်ကစစ်တပ်ကအရာရှိအောင်ဖြစ်တဲ့တမန်ကြီးအုပ်သိမ်းစိန်ကိုကြားခံတုံးပြီးတော့ဒီပြည်ပြည်ရင်းမှာတနည်းအားဖြင့်သူကအစိုးရအကြောင်းလေးကိုဝင်ပြီးတော့လှုပ်ရှင်တယ်ပေါ့ဒါကြောင့်သူ့အနေနဲ့ဒီလိုအုပ်သိမ်းစိန်ကိုပြောချပြီးတော့တစ်ခွန်းနဲ့ပေါ့ဒါနိုင်ငံရေးအကြောင်းလဲကောက်ဆောင်အကြောင်းလဲဖြစ်အောင်ကြိုးစားရှင်လို့ရပါတယ်ပြည်တွင်းမှာစီရေးနိုင်ငံရေးအရာရှုပ်ထွေးနေချိန်မှာစစ်ကောင်စီထံမှမှတ်ပုတ်တင်ထားတဲ့နိုင်ငံရေးပါတီတွေကိုတရုတ်ဘက်ကဖိတ်ကြားတာဟာ2025မှာစစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတရုတ်ဘက်ကတန်တရာရှိနေလို့သဘောထားတစုံတရာသိရှိလို့တဲ့အတွက်ခေါ်ယူဆွေးနွေးတာမျိုးလည်းဖြစ်နိုင်တယ်လို့မြန်မာနိုင်ငံရေးအကဲခဲတွေကထောက်ပြပြောဆိုကြပါတယ်တရုတ်ကစစ်ကောင်စီဥက္ကဋ္ဌမင်းအွန်လိုင်းရဲ့ဆောင်ရွက်မှုတွေကိုဒီကတော့ဘုံကြတာစပြီးအနာသိမ်းစားကြရတယ်။အဲဒီသိမ်းစားကြရကဒေါ်ဆန်းစုကြည်ကိုအနာအန်အဒီပါတီကိုဖျက်သိမ်းတာနဲ့ပတ်သက်လို့ဒီကတော့ဘုံကြပါ့။ဒါကြောင့်မို့အမင်းအောင်နိုင်နဲ့ပတ်သက်လို့ဒီအနေနဲ့နိုင်ငံတော်အကြီးကြီးအနေနဲ့ဘယ်တော့မှမဖိတ်ခဲ့ပါဘူး။ဒါနဲ့ပမာပြည်တွင်းကပြဿနာတွေသိရှိနားလည်ဖို့အတွက်တော့သူကသူ့ရဲ့တန်တမန်ဆိုင်ရာပုဂ္ဂိုလ်တွေကိုမပြတ်စီလို့ပြောကမပြတ်ရှိနေလေလာနေပဲတည်တည်မစီရရမဲအွန်လိုင်းရှုံးနေနေလာနောက်တစ်ခုကဒီမဲအွန်လိုင်းကိုချုပ်ချပူကြိုးပမ်းနေဖြစ်စင်းတော်တော်များများပေါ်ပေါက်နေတဲ့အခါမှာတရုတ်နေနဲ့မဲအွန်လိုင်းကိုအရင်ကတည်းစာရင်ပို့ပြီးတော့မဲအွန်လိုင်းဒီအနာဘိုင်းကိုရှိဥက္ကဋ္ဌဖြစ်ကနေပြီးတော့ထွက်ခွန်နေပြီလမ်းကြောင်းကြီးလုတ်ပင်နေမယ်လူတွေသူရှာပွေးနေတယ်လို့ကျွန်တော်ကတော့သဘောပေါက်ပါတယ်ခီအဆက်ဆက်မြန်မာနိုင်ငံရဲ့စီရေးနိုင်ငံရေးစီးပွားရေးတွေမှာအဖက်ဖက်ကပါဝင်ပတ်သက်ခဲ့တဲ့တရုတ်နိုင်ငံရဲ့လက်ရှိမြန်မာနိုင်ငံနဲ့ပတ်သက်တဲ့သဘောထားကဘယ်လိုရှိနေလဲဆိုတာကလည်းစိတ်ဝင်စားဖို့ကောင်းပါတယ်လက်ရှိပြည်တွင်းမှာဖြစ်ပွားနေတဲ့စစ်ပွဲတွေမှာတရုတ်ရဲ့ဩစာလွှမ်းမိုးမှုနဲ့သဘောထားကအဓိကကြတယ်လို့မြန်မာနိုင်ငံရဲ့အကဲခတ်တွေကသုံးသပ်ကြပါတယ်တရုတ်ဘက်ကဒီစစ်ပွဲကိုလည်းအပြတ်မတိုက်နိုင်ဘူးတစ်ဖက်ကလည်းသူတို့ကအဲဒီစစ်ပွဲကိုလည်းတရုတ်ကတစ်ဖက်ကျတော့တော့အမြင်ပြတာမဟုတ်ဘူးနဲ့မတက်ခွဲပြီးတော့ဒီဝါရှာကြီးလုံးနေပေါ့အဲဒါကြောင့်လည်းဒီအချိန်လေးရောက်လာတယ်ဒီအချိန်လေးမှာအခုအချိန်လေးမှာလည်းသူတို့ကအကျိုးအကျိုးကျေးဇူးတူဆုံးကြပါတော့နေစားလုံရှင်ရေးရဲ့အပြည့်နေစားကုန်သေးရဲ့ရင်းနှီးပြမှုတွေရရှိတည်ကြရေးပေါ့အဲဒီအက
ျိုးများတူမရှိခိုက်ဘူးပေါ့အဲအဲ့ဒီကိစ္စနဲ့ပဲတို့ကပြီးတော့အာရုံစိုက်တယ်ပေါ့အဲဆေးဆိုးရဆိုတော့နည်းနည်းတိုင်လို့ကောင်းတယ်အဲဒီဒီလိုဆေးဆိုးရတော့ပဲတက်လိုက်ရင်တစ်ဖက်နိုင်ငံတွေနဲ့အထူးသဖြင့်အနောက်နိုင်ငံတွေနဲ့ပြီးတော့နှိကသွားနိုင်လို့ဆိုတော့တို့မလိုတော့ဘူးအဲအဲ့ဒါကြောင့်ဝင်မတူတုံးမချိုးပေါ့တို့အဲ့လိုပဲဒီရှင်းမီကိုတို့အပြည့်ပြမှုပဲနဲ့အဲ့လိုမှုထားတယ်လို့ကျွန်တော်ကတော့အဲ့လိုတုံးတက်ရှင်းပါတယ်ဟုတ်ကဲ့စကောင်းဆောင်မင်းအွန်လိုင်းကိုဖြုတ်ချပြီးတက်တွင်းမှာအချင်းချင်းအာနာပြန်သိတဲ့ဖြစ်စဉ်တွေကတော့လက်ရှိအခြေအနေအရမဖြစ်နိုင်ဘူးလို့မြန်မာနိုင်ငံရဲ့အကဲခတ်တွေကသုံးသပ်ကြပါတယ်စစ်တပ်ကိုနယူးတော်လိုင်းရင်တန်းသာအများစုတွေကဖြုတ်ချဖို့ဖြုတ်ချဖို့ဆိုတဲ့ကိစ္စလည်းတိကျတော့မထူအဲ့တော့တိကျတော့ကျွန်တော်တို့ဖြစ်နိုင်သမျှ2008ခြေကောင်းဥပဒေအောက်မှာဒီကောက်ပွဲတရားချစ်မှနိုင်ပြီးမင်းအွန်လိုင်းကိုစားတယောက်ယောက်တယ်လာဖို့အတွက်သူကမျောလင့်နေုံနဲ့စီယုံနေကိုရတယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျ။အဲတရုတ်ကမင်းအွန်လိုင်းဖေရှားခြင်းပေမဲ့တကူကမင်းအွန်လိုင်းကိုဖေရှားဖို့သူစစ်ကောင်စီစတမန်ကပုံကိုယ်တွေကိုအားကိုးလို့မရဘူးဆိုတော့သူကတော့ပေါ့။အဲဒါကြောင့်သူအစားထိုးဖို့အတွက်ကတော့အဲဒီအဲကိုကအရင်ကလူအောင်ပေါ့ဗျာ။ဦးဒင်းစိန်တို့ဘာလို့သူစနာကြည့်တာပေါ့ဒါမဲ့ဗမာပြည်မှာအာဏာပြဿနာကိုအာဏာ300လုံးကိုချုပ်ကန့်ထားတဲ့မင်းအွန်လိုင်းကိုကြော်လွန်ပြီးတော့ဘာမှကျွန်တော်တို့တရုတ်အနေနဲ့အဲဆွတ်ပြီးတော့လုတ်ကန်ဆောင်ရွက်နိုင်မှာမရှိပါဘူး